င်္ဂလာပါကျွန်တော်နာမည်ကတော့ခောက်ပါကျွန်တော်အခု3 different ဆိုရဲကျွန်တော်ရဲ့ mini event လေးအတွက်ဒီနေ့တော့ပြောပြမယ်ပါ I'm losingတို့ကသစင်းနာမည်ကတော့နာမည်မျိုးပဲရှိမှာပဲလူစာဆိုတဲ့တပုတ်ရဲ့လူစာအောင်မှနောက်ထပ် edition တပုတ်ရဲ့ depression ဆိုတဲ့တပုတ်ရဲ့တမို့ကျွန်တော်ဒီ event ကိုရေးနေရအဲ season နေရကြာပြီဗျမနစ်ကတော့က2016 6လပိုင်းလောက်တည်းကကျွန်တော်ရေးနေရဒါပေမဲ့ဘယ်လိုပဲချင်းနေရရေးလိုက်ဖြတ်လိုက်ရေးလိုက်ဖြတ်လိုက်ပဲဆိုတော့မကြိမ်မချင်းလုံနေရဆိုသစင်းရထုတ်ဖို့အရင်ကြာအရင်ကြာနောက်ဆုံးလုံးဝfinal ကြိုက်ပြီဆိုတော့သုံးဖို့ပုံမှန်ထည့်ထားပါပြီနေရပြီပြီးတော့ဂျာထဲမှာတော့ကျွန်တော်စိတ်တဲ့ဟာလေးလက်ထုတ်ပြီးတော့နောက်ထပ်ဒီအားတော့အရင်ဆုံး mini event ချပေးထားပါဘောနော်နောက်ထပ်ထပ်ရှိပြီးတော့နောက်ထပ်ဟာကကျွန်တော်ဝင်နေရှစ်လပိုင်းဖြစ်မှာမဟုတ်ရင်2021စလောက်မှာဖြစ်မှာနောက်ထပ်ရှိတယ်အာကျွန်တော် event လေးထဲမှာကျွန်တော်အချိန်အများကြီးယူပြီးတော့ပြင်ဆင်ထားတဲ့အချင်းလေးတွေပဲမို့လို့ဒေသနာ application ကို download ဆွဲပြီးတော့နားဆင်နေပါတယ်ဝင်ပြီးတော့ဒေသနာမှာဆင်နာပါမှာ now car